Hello မလားကျွန်တော်ဒီနေ့ပြပြသွားမှာတော့ကျွန်တော်အဲ့တကောင် permanently register ဖြစ်တဲ့ဥစ္စာဘယ်လိုပြပြင်ရမလဲဘယ်လို save ရမလဲဆိုပြီးဒီနေ့ဒီပြင်မှာအားလုံး live group လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်ကျွန်တော်အဲ့တကောင်ပထမ step အနေနဲ့ register ဖြစ်တတ်ခဲ့တဲ့ disable ဖြစ်တတ်ခဲ့တဲ့ဆိုရင်ကျွန်တော်ဒီဘက်မှာ request debit တင်တဲ့ option ပေါ်တယ်အဲ့ဒီ request debit တင်တဲ့ခါမှာကျွန်တော်တို့အမားလေးတွေပါတော့ခဲ့တဲ့ခါမှာကျွန်တော်အဲ့တကောင်က permanently register ဆိုပြီးဖြစ်တတ်ခဲ့တဲ့အတွက်ကျွန်တော်ပထမ step အနေနဲ့ကျွန်တော်အဲ့တကောင်က disable ဖြစ်တတ်ခဲ့တဲ့ register ဖြစ်တတ်ခဲ့တဲ့အိမ်ဆုံးကျွန်တော် personal Facebook account ID တင်ရတယ်ID တင်လို့ပြီးတော့ခဲ့ပြီဆိုမှတိုင်းကျွန်တော်ဒီဘက်မှာ request တွေတင်ပြီးတော့မယ်ဆိုရင်ကျွန်တော် that account က right ဖြစ်ပြီးတော့မယ်ဒါပေမဲ့ဒီ account owner အမှားကသူ့ရဲ့ personal account မှာတော့ ID တင်လို့ပြီးတော့ခဲ့ပြီဒီနေရာတင်တဲ့အခါမှာအခြား ID နဲ့ပြန်တော့တင်ရတဲ့အခါမှာသူ့ရဲ့ that account က permanently register ဖြစ်တော့ခဲ့တယ်ဒီလိုမျိုး permanently register ဖြစ်တော့ခဲ့ပြီကျွန်တော်ပြုပြင်ခဲ့တဲ့ဒီဘက်မှာဆို request တွေတင်တဲ့ option နဲ့ပြောက်တော့ခဲ့တဲ့အတွက်ကျွန်တော်ဒီဥစ္စာဘယ်လို save ရမလဲအားလုံး process အသေးစိတ်လို့ကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီဘက်အောက်နဲ့ဆင်းမှာ question mark တစ်ချက်နေပြီးတော့လို့ဆိုကျွန်တော်ဒီမှာ contact support team ဆိုရှိရကျွန်တော်ဒီ Facebook team နဲ့ like ချက်ထိုင်တော့ရတယ်ဒါပေမဲ့ကျွန်တော် ad account က permanently register ဖြစ်တော့ခဲ့တဲ့အတွက်ကျွန်တော် Facebook team နဲ့ like ချက်ထိုင်တော့အလကားတက်ဖြစ်တဲ့အတွက်ကျွန်တော်အခြားနည်းနဲ့ကျွန်တော်ဖြည့်ရှင်းသွားရတဲ့အတွက်ကျွန်တော်အဲ့အတွက်ကျွန်တော် link လေးတွေဖွင့်ထားရှိတဲ့အတွက်အဲ့ link ထဲကျွန်တော်ဒါရိုက်တော့မယ် request တွေပြီးဘယ်လိုတင်ပြီးသွားရမလဲဆိုအားလုံးအသေးစိတ်လို့ပြီးကျွန်တော်ပြပြပေးမယ်အဲ့အတွက်ကျွန်တော် link ဖွင့်ထားရှိတဲ့ direct တစ်ချက်သွားလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီနေ့ချက်လာပြီဆိုရင်ကျွန်တော်ဒီဥစ္စာကျွန်တော်ချက်နေပြီးသွားလိုက်ပါမယ်ဒီဥစ္စာနေပြီးတော့မယ်ဆိုကျွန်တော်ဒီ setup ကိုရောက်မယ်ဆိုရင်ကျွန်တော်ဒီဥစ္စာတစ်ချက် copy ကူးလိုက်ပါမယ်ကျွန်တော်ဒီဥစ္စာနဲ့ request တွေတင်ပြီးသွားမယ်အတွက်ကျွန်တော်ဒီ server လေးကျွန်တော်တစ်ချက် copy ကူးမယ်ပြီးလို့ရှိရင်ကျွန်တော်ဒီနာမှာဆိုရင်ဒီ hh ဆိုရှိတဲ့နေရာမှာကျွန်တော်ဒီ add id တစ်ချက်ထည့်ပြီးသွားရမှာပေါ့နော်ဒီဥစ္စာနဲ့ကျွန်တော်အားလုံးအသေးစိတ်လို့ပြီးကျွန်တော်ပြပြရှင်းပြပေးမယ်ဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက်နေပြီးသွားလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီအပေါ်ဆုံးဥစ္စာကျွန်တော်တစ်ချက်ယူပြီးတော့မှကျွန်တော်ဒီနေရာမှာဆိုလို့ရှိရင်ကျွန်တော် add account က permanently register ဖြစ်တဲ့ကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက် copy ကူးလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီနေ့တစ်ချက်သွားပြီးကျွန်တော်ဒီမှာတစ်ချက် page လုပ်ပြီးကျွန်တော်သွားလိုက်ပါမယ်ကျွန်တော်ဒီနေ့ကျွန်တော်တစ်ခုပြောပြမှာကျွန်တော်ဒီ permanently register ဖြစ်တယ်ဆိုတော့ကျွန်တော် request တွေတင်တော့မယ်ဆိုရင်အိမ်ဆုံးကျွန်တော်ရဲ့ personal Facebook account ID တင်ရတယ် ID တင်လို့လုံးဝအစိမ်းရဖြစ်တော့ခဲ့ပြီးဆိုမှတိုင်းကျွန်တော်ဒီဘက်မှာ request တွေပြီးသွားပြီးတင်လို့ရတယ်အဲ့အတွက်ကြောင့်မို့ကျွန်တော်ဒီနေရာမှာ ID တင်လို့ပြီးတော့ခဲ့ပြီးဆိုမှကျွန်တော် request တွေပြီးတင်ရပါတယ် okay အဲ့အတွက်ကြောင့်မို့ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင် affiliate မှာစာသားကျွန်တော်တစ်ချက်ရေးပြီးထည့်တော့မယ်အတွက်အခုနောက်တော့ copy ကူးလာတဲ့စာသားကျွန်တော်ဒီနေရာတစ်ချက် page လုပ်ပြီးထည့်တော့လိုက်ပါမယ်ဒီနေ့တစ်ချက်ပြန်လာပြီးမှကျွန်တော်ဒီစာသားကျွန်တော်တစ်ချက်ပြန် copy ပြလိုက်ပါမယ်အခုနောက်တော့ copy ပြတ်တော့ခဲ့တယ်ပြီးရင်အခုနဲ့တစ်ချက်ပြန်သွားပြီးမှကျွန်တော်ဒီနေ့တစ်ချက် page လုပ်ထည့်ပြီးမှကျွန်တော်ဒီမှာ add id ကျွန်တော်တစ်ချက်ထည့်သွားမယ်အတွက်ကျွန်တော် address သူ့ရဲ့ account quality တစ်ချက်ပြန်သွားပြီးမှကျွန်တော်ဒီ id လေးကျွန်တော်တစ်ချက် copy ကူးပြီးသွားရပါမယ်အဲ့အတွက်ကျွန်တော်ဒီမှာ9388ရှိတာပေါ့နော်အဲ့အတွက်ဒီပုံမှာ search ဘာမှတစ်ချက်ရှာကြည့်မယ်9388မတွေ့တာကျွန်တော်ဒီ user တစ်ချက်နှိပ်သွားလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီ ID လေးကျွန်တော်တစ်ချက် copy ကူးလိုက်ပြီးလို့ရှိရင် backup ဆိုပြီးမှကျွန်တော်ဒီနေ့တစ်ချက်ပြန်သွားပြီးကျွန်တော် ID တစ်ချက် page လုပ်ထည့်သွားရပါမယ် control V okay ကျွန်တော်ဒီနေ့တစ်ချက် page လုပ်ပြီးပြီဆိုရင်ဒီ ID ကျွန်တော်တစ်ချက်ပြန်မှဒီနေ့တစ်ချက် page လုပ်ပြီးထည့်သွားမယ်ခဏကြာရင်ကျွန်တော်ဒီ user ကျွန်တော် request တွေတင်တဲ့စာသားဖြစ်တဲ့အတွက်ကြောင့်မို့ page လုပ်ထည့်ပြီးပြီဆိုလို့ရှိရင်တော့ဒီ user မှာကျွန်တော်တစ်ချက် request တွေတင်သွားလိုက်ပါမယ်အဲ့တော့ကျွန်တော်အိမ်ဆုံးဒီ add account permanently register ဖြစ်တဲ့ screenshot တစ်ချက်ရိုက်သွားမယ်အတွက်ကြောင့်အဲ့ screenshot ကျွန်တော်တစ်ချက်ဆွဲလိုက်ပါမယ်Okay ကျွန်တော် screenshot ဆွဲလို့ပြီးတော့ခဲ့ပြီဆိုတော့အခုနဲ့တစ်ချက်ပြန်သွားပြီးမှကျွန်တော်ဒီနေရာမှာဒီခုနကတော့ကျွန်တော်ဆွဲလိုက်တဲ့ screenshot တစ်ချက် attach လုပ်ပြီးကျွန်တော်ဒီကနေ open ကျွန်တော်တစ်ချက်နေသွားမယ်ကျွန်တော်ဒီနေ့ခဏစောင့်ပြီးဆိုကျွန်တော်ဒီမှာ request review တင်ပြီးသွားလိုက်ပါမယ်ဒီနေ့ request review တင်ပြီးတော့ကျွန်တော် from service success page ဆိုတာ Facebook team review တော့ 100% ရောက်တော့ခဲ့ပါပြီအဲ့တော့ကျွန်တော်ဒီလိုကျွန်တော်တစ်ချက်နေပြီးသွားလိုက်ပါမယ်ဗီဒီယိုရဲ့အဆုံးသားလေးမှာကျွန်တော်ဒီ account နဲ့ပတ်သက်ပြီးရှောင်းရဆောင်နဲ့ပတ်သက်အားလုံးအသေးစိတ်လို့ပြီးကျွန်တော်ပြပြရှင်းပြပြီးမှဖြစ်ပါတယ်အဲ့တော့ကျွန်တော်နောက်ထပ်တစ်နေရာ affiliate topic တင်ရမယ်အဲ့တော့ကျွန်တော်အဲ့နေရာကျွန်တော်ဒါရိုက်သွားလိုက်ပါမယ် Okay ကျွန်တော်ဒီနေ့တစ်ချက်လာပြီဆိုလို့ရှိရင်ကျွန်တော်ဒီ user ကျွန်တော်တစ်ချက်နေပြီးမှကျွန်တော်ဒီမှာဆိုရင် address policy ကျွန်တော်တစ်ချက်ရွေးပြီးတော့မယ်ပြီးလို့ရှိရင်ကျွန်တော်ဒီဘက်မှာဆိုလို့ရှိရင် disable add account ကျွန်တော်တစ်ချက်ရွေးပြီးတော့လိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ request တွေတင်ရမယ့် server ကျွန်တော်တခြားရေးပြီးတော့ရမယ့်အတွက်ကြောင့်မို့ကျွန်တော်ဒီ account နဲ့ပတ်သက်တဲ့ server ကျွန်တော်တခြားရေးပြီးထားတဲ့ကျွန်တော်ဒီ server လေးကျွန်တော်တစ်ချက် copy ပြီးတော့လိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆို add id ပါနဲ့အားလုံးထည့်ထားတဲ့အတွက်ကြောင့်မို့ဒီ user တစ်ချက် copy မယ်ပြီးရင်ကျွန်တော်ဒီမှာတစ်ချက် page လုပ်ထည့်လိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီ user နည်းနည်းဆွဲဆန်ပြလိုက်ပါမယ်အားလုံးကျွန်တော် complete ဖြစ်အောင်ထည့်ထားတဲ့အတွက်ကြောင့်ပြီးလို့ရှိရင်ကျွန်တော်ဒီမှာအခုနက permanently register ဖြစ်တဲ့ screenshot တစ်ချက်ထည့်ရမယ်အတွက်ကြောင့်ဒီ user တစ်ချက်ပြန်ထည့်ပြီးမှ
ကျွန်တော်ဒီကနေ send ဆိုပြီးကျွန်တော်ပို့သွားရပါမယ်အဲ့အတွက်ကျွန်တော်ပို့လို့ပြီးသားခဲ့ပါဒီပုံစံအတိုင်းကျွန်တော်ပို့လို့ပြီးသားခဲ့ပြီးဆိုတာ Facebook team review တဲ့ 100% successfully ပြီးသားခဲ့ပြီကျွန်တော်ဒီမျိုး request review တင်လို့ပြီးသားခဲ့ပြီဆိုလို့ရှိရင်သူနောက်ထပ်ရက်တစ်ပတ်နေလို့ရှိရင်ကျွန်တော်ဒီ address permanently register ပြပြီးမှဒီဘက်မှာ request review တင်တဲ့ option ပေါ်တယ်အဲ့ဒီ request review တင်တဲ့ option ပေါ်လို့ရှိရင်ကျွန်တော်ဒီဘက်မှာဘာနဲ့ ID တင်ထားတကယ်လို့ကျွန်တော်ဒီနောက်မှာရင်မောင်းနဲ့စနဲ့ ID တင်ထားတယ်ဆိုလို့ရှိရင်ကျွန်တော်ဒီနေရာတစ်ချက်ပြန်သွားပြီးမှဒီဘက်မှာ request review တင်တဲ့ option တွေမှာကျွန်တော်ပြန်ပြီးရင်မောင်းနဲ့စနဲ့ ID တင်ရမယ်တကယ်လို့ကျွန်တော်ဒီနေရာမှာဒီ NRC နဲ့တင်ထားတယ်ဆိုလို့ရှိရင်ကျွန်တော်ဒီနေရာ NRC နဲ့တင်ပြီးသွားမယ်ဆိုရင်24နဲ့အတွင်းသူကupload ဖြစ်ပြီးသွားတဲ့အတွက်ပြန်မှငကိုတဲ့ပြန်မှတခြားလေး boost ပြန်မှလုပ်တော့လို့ရတယ်ပေါ့နော်တကယ်လို့ကျွန်တော်ဒီတချို့ရှိ address permanently register ဖြစ်တာခဲ့ဆို Facebook နဲ့ live chat ထိုင်ပြီးသွားတယ်ပေါ့နော်ဒါပေမဲ့ live chat ထိုင်လို့ရတယ်အခုနောက်ပိုင်းမှာဒီ Facebook ဒီမှာ auto system နဲ့သွားတဲ့အတွက်ကျွန်တော်ဒီ permanently register ဖြစ်တာခဲ့တဲ့ဆိုဒီ add ID field ဖြစ်တာခဲ့တဲ့ဆိုကျွန်တော်ဒီ Facebook နဲ့ live chat ထိုင်ပြီး block ပြီးတော့သူတို့ကဟိုဘက်ပေါ်လဲဒီဘက်ပေါ်လဲနဲ့ဒီအချိန်မဲ့ကုန်သွားခဲ့တဲ့အတွက်ကျွန်တော်ဟိုအိမ်တော့ Facebook နဲ့ live chat တိကျထိုင်လာခဲ့တာ Facebook team ကနေပေးထားတဲ့ link လေးကျွန်တော်အားလုံး save လုပ်ပြီးထားတယ်ကျွန်တော်ဘယ်နေရာဘယ် link ကပေါ်ပြီး request လုပ်ပြီးတင်ကျွန်တော်အားလုံးနားလည်သဘောပေါက်တယ်ပြီးလို့ရှိရင်ကျွန်တော်ဒီ add account ID တင်တော့မယ်ဒါမှမဟုတ် add account ကျွန်တော် request ပြီးတင်တော့မယ်ဆိုကျွန်တော်ဒီ add account အောင်စစစ်စစ်ရ add account တိကျစစ်စစ်မျိုး error နဲ့ပတ်သက်ပြီးအားလုံး clear ကြီးလုပ်ပြီးပြီဆိုမှအဲ့ဒါမှကျွန်တော် request ပြီးတင်ပြီးတော့မယ်ဆိုအဲ့ဒါမှထိအောင်ရှိတဲ့အတွက်ကြောင့်မို့ပေါ့နော် okay ဒီနေ့ဒီပြမှာအားလုံးနားလည်သဘောပေါက်ပြီနော်တကယ်လို့ဒီ add account ကဒီ permanently register ပြတော့ခဲ့တဲ့ကောင်းတော့ခဲ့ပြီဆိုရင်ကျွန်တော်ရဲ့ page ကျွန်တော်ရဲ့ channel မှာ screenshot လေးနဲ့ကျွန်တော် live လုပ်ပြီးကျွန်တော်တင်ပြဖြစ်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့လူချင်းမျိုးတွေ add account မှာဒီ permanently register ဖြစ်စေ ID field ဖြစ်စေဒါမှမဟုတ် page ကိုလေးအနည်းအဝါဖြစ်စေအားလုံးကျွန်တော် service ယူမှလုပ်ပေးပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်